မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ပစွန်ချောင်းနဲ့ဘာသာချောင်းကျော်ကြော်စားကြရအောင်နော်ဒီနေ့ပစွန်ချောင်းကြော်ဖို့အတွက်အစစ်တဲ့ဒီမှာကျက်သွန်ပြူကိုလည်းပပလှီထားပြီးကျက်သွန်အနီကိုလည်းပပလှီထားပြီးနော်နောက်ပြီးလို့ရှိရင်အိုးကိုလည်းမိဖို့ပေါ်မှာပူအောင်တင်ထားမယ်ပြီးရင်ပစွန်ချောင်းကိုလည်းထောင်းထားမယ်ညောက်ထောင်းထားမယ်ပြီးရင်ဒါကတော့မြူတီအထောင်တင်မှုနောက်ပြီးရင်တကြားမတချီငါမှုတ်ကဲနောက်ပြီးတော့ဒါကတော့ခွဲချက်မှုတ်ဖြစ်ပါတယ်နောက်ပြီးရင်ကျက်သွန်အနီကျော် ready made ကြော်ပြီးသားပေါ့နော်အဲ့ဒါလည်းအစင်းင်းရှိနေမယ်ပြီးရင်ငပြားရည်ရဲ့အခုဘလချောင်းကျော်စကြော်ဖို့အတွက်ပြင်ဆင်လိုက်ကြရအောင်အခုပထမဦးဆုံးအိုးကလည်းပူလာပြီဆိုတော့စီကိုအရင်ဦးဆုံးစထည့်လိုက်မယ်ပြီးရင်စပူလာအောင်ခဏလေးစောင့်ကြရအောင်နော်အခုစပူလာပြီဆိုလို့ရှိရင်အခုပထမဦးဆုံးကျက်သွန်ပြူကိုထည့်မယ်စီကိုအရင်ချီပူအောင်ထီကိုစောင့်တာမျိုးမဟုတ်ဘဲနဲ့စပူလာတယ်ဆိုရင်ဘဲကိုစားထည့်မယ်ဒါမှချက်ချင်းကျွတ်မသွားမှာအရင်ပူလာအောင်စောင့်နေဆိုလို့ရှိရင်အငွေ့တွေထောင်းပေါ့နော်ထားသွားတယ်ဆိုရင်ကျက်သွန်ကကျွန်းလွယ်တယ်နော်ပြီးပြီဆိုလို့ရှိရင်တော့ဒါကကျက်သွန်အနီးပပလှီထားတဲ့ဟာကိုထည့်လိုက်တာပါအဲ့လိုဆိုတော့ ready made ကျက်သွန်ကြော်တွေကြီးပဲသုံးမယ်ဆိုလို့ရှိရင်ဘာလက်ချောင်းကြော်ကအရသာပေါ့တယ်အချိုရတာမရအောင်အဲ့တော့ကျက်သွန်ရဲ့အချိုအရသာကိုလည်းယူမယ်ကျက်ဖို့အတွက် ready made ကိုလည်းထည့်မယ်နော်အဲဒါမှမဟုတ်ဒီမှာကျက်သွန်ဒီအဖြူကိုစိတ်ရှိရှိနဲ့စီတက်လိုက်ကြရအောင်နော်ပြီးပြီဆိုလို့ရှိရင်တော့ဒါကစနွေးမှုတ်ထည့်မယ်ပြီးပြီဆိုရင်ပြန်ပြီးတော့မှွေပြီးတော့ကျက်သွန်လေးတွေကနွန်းလာတဲ့အထိပေါ့နော်အရောင်နည်းနည်းပြောင်းလာတဲ့အဝါရောင်လေးဘက်ကိုရောက်လာတဲ့အထိကိုဆက်ပြီးတော့စီတက်ပေးမယ်ဒီကျက်သွန်အနီးများထည့်တဲ့အတွက်ကြောင့်မလို့သူကအရသာချိုတယ်နော်ပြီးပြီဆိုရင်ဒီမှာဒီလိုမျိုးအရောင်လေးကရွှေဝါရောင်လေးတန်းလာပြီးအရင်ကြီးကျွတ်သွားတဲ့အထိတော့မဟုတ်သေးဘူးနော်ဆိုရင်ဒါကကျက်သွန်အတွက်ကတော့ဒါအစစ်တဲ့အနေထားကိုရလာပြီပေါ့နော်ခုနောက်ပိုင်းတချို့ကကြတော့ ready made ကျက်သွန်ကြော်တွေကိုပဲတုံးနေပစုံချောက်တွေနဲ့ညူသီးတွေနဲ့ရောပြီးအလွယ်ပဲလုပ်ကြတဲ့အခါမှာစားရတဲ့အခါမှာတကယ်ကိုပို့ရွှတ်ကြီးဖြစ်တယ်ကျမတို့ငယ်လေးတွေကစားလာတဲ့ပစုံချောက်ဘာလဲချောင်းကြော်ဆိုတာကဒီလိုမျိုးသေးသေးချာချာသူ့ရဲ့ကျက်သွန်ရဲ့အရသာပစုံချောက်ရဲ့အရသာညူသီးအရသာအားလုံးကိုပေါင်းထားတာဖြစ်တယ်နော်လေးလေးပင်ပင်အရသာကိုရမယ်အခုကျက်သွန်တွေကအစင်တဲ့ဖြစ်လာပြီဆိုတော့ရုပ်ပြီးအယောင်တင်မှုကိုထည့်မယ်။ဘာဖြစ်လို့အယောင်တင်မှုထည့်လဲဆိုတော့တကယ်ကိုညီရဲရဲလေးနဲ့အယောင်လှဖို့အတွက်ကိုထည့်တာနော်။ပြီးပြီဆိုလို့ရှိရင်တော့ဒါကခွဲခြားမှုအနည်းများတော့ကိုယ့်ရဲ့အဆက်ကြိုက်တဲ့ပမာဏပေါ်မှာမူတည်ပြီးတော့ပေါ့နော်ထည့်ပြီးတော့ကိုယ်ဝယ်တဲ့ခွဲခြားမှုကဘယ်လောက်ထိဆက်တယ်မဆက်ဘူးပေါ့တချို့ခွဲခြားမှုတွေကတိတ်မဆက်ဘူးတချို့ဟာတော့ဆက်ကျမဒီCostco brand ကိုတုံးတယ်ပေါ့နော်ဒီကောင်ကကြတော့သူကအရင်ဆက်တယ်ပြီးပြီဆိုလို့ရှိရင်ဒါကတော့စားလေးနည်းနည်းထည့်လိုက်တယ်ဒါကတော့တကြားထည့်လိုက်တာပါတချို့ကဟင်းချက်တဲ့အခါမှာတကြားထည့်တဲ့ဥစ္စာကိုတိတ်ပြီးတော့မရင်းနှီးဘူးပေါ့နော်ကျမကတော့ဟင်းချက်တဲ့တချို့ဟင်းတွေမှာတကြားထည့်လိုက်တယ်ဆိုလို့ရှိရင်အရသာကပြောင်းသွားတယ်သူကတကြားချိုတာမဟုတ်ဘူးဟင်းထဲမှာသူ့ရဲ့အချိုကိုလေးလေးပင်ပင်ဖြစ်သွားစေတာပေါ့နော်ပြီးပြီဆိုလို့ရှိရင်တော့ဒါကပစုံချောင်းမှုန့်ထောင်းထားတာကိုထည့်မယ်ပစုံချောင်းမှုန့်ကလည်းဒီလိုပါပဲ ready madeဝယ်တဲ့ပစုံချောင်းမှုန့်မျိုးတွေနောက်ပြီးတော့ blender နဲ့ကြိတ်တာတွေကစားလို့တိတ်ပြီးတော့မကောင်းဘူးเนาะ blender နဲ့ကြိတ်တယ်ဆိုလို့ရှိရင်လည်းအတုံးတွေပဲဖြစ်သွားတယ်မှုန့်မသွားအဲ့တော့ပစုံချောင်းဘာလဲချောင်းကြောကောင်းကောင်းရဖို့ဆိုရင်တော့ကိုယ့်နဲ့ကိုယ်စိတ်ရှိရှိနဲ့ထောင်းရတာပေါ့နော်။ဒါဆိုလို့ရှိရင်သူ့ရဲ့ပစုံချောက်အရသာမပြတ်ရပါအရင်ကောင်းတဲ့ပစုံချောက်ကြော်ရရှိမှာဖြစ်တယ်နော်။ကဲပြီးပြီဆိုလို့ရှိရင်တော့သူတို့ကိုတခြားနှက်ဆက်အောင်မွေပေးပြီးတော့ကြက်သွန်လေးတွေကလည်းကျွတ်လာမယ်။သူဒီထည့်ထားတဲ့ခွဲခြားမှု
ပေါ့နော်ငရုတ်တိရောက်တဲ့မှုတ်တွေရဲ့ဒီအစိမ့်နဲ့နေလေအကုန်လုံးပျောက်သွားပြီးတော့အရသာနှက်စအောင်အထိပေါ့နော်ဒါပဲပြီးရင်လိုအပ်တယ်ဆိုလို့ရှိရင်တော့ခွန်ချီငါမှုတ်ကိုလည်းထပ်ပြီးတော့ထည့်လို့ရပါတယ်မထည့်လည်းရပါတယ်နော်ဒါဆိုအားလုံးကိုနှက်ဆက်သွားအောင်မိဖို့ပေါ်မှာတင်ထားမယ်မီးကိုတုံးတဲ့အခါမှာလည်းဒါအမြင့်ဆုံးကိုမတုံးဘူးเนาะမီဒီယမ်ဟိနဲ့ပဲဖြည်းဖြည်းချင်းကြော်ပြီးတော့ကျွတ်သွားတာကိုပဲကျမတို့ယူကြရအောင်เนาะရမန်ကတဲ့အမြန်မီးပြင်းပြင်းနဲ့ကြော်တဲ့အရာသာနဲ့ပုံမှန်မီဒီယမ်နဲ့ကြော်တဲ့အရာသာကမတူပါဘူးเนาะပြီးပြီဆိုလို့ရှိရင်တော့ငပြာရည်လေးနည်းနည်းထည့်လိုက်မယ်ပြီးပြီဆိုရင်ဒီငပြားရည်တွေလည်းပြန်ပြီးခန်းချောက်သွားအောင်အထိပေါ့နော်ပုံမှန်လေးမှွေပေးနေမယ်သူကမီးပြင်းပြင်းနဲ့အမြန်ကြော်လို့ရှိရင်တော့အကျွတ်မြန်သွားတယ်ချွတ်ဟာရတူးသွားမယ်အဲ့လိုဟာမျိုးနဲ့မီးပုံမှန်ကြော်တာနဲ့အရသာမတူဘူးဒါကပုံမှန်မီးနဲ့ကြော်တဲ့ခါမှာအရှောင်းအလှလည်းမပြတ်သလိုမျိုးသူ့ရဲ့အကျက်ကလည်းတဖြည်းဖြည်းနဲ့ညီသွားပြီးတော့ရတာကစားလို့ကောင်းမယ်သူရဲ့အချိုးအဆက်အလုံးမျှတော့ရမယ်နော်စိတ်ရှိလေးနဲ့တော့ကြော်ပြီးဖို့တော့လိုအပ်ပါတယ်ဒီဘာသာချောင်းကျော်တစ်ခွက်ရှိတယ်ဆိုလို့ရှိရင်ပေါ့နော်ဒါရုံလုပ်တဲ့လူတွေအလုပ်လုပ်တဲ့လူတွေအတွက်ကဒါသမင်းစားဖို့အရင်အဆင်ပြေတယ်နော်ပြီးပြီဒီလိုအနေထားရတာပြီဆိုလို့ရှိရင်အချက်ကလေးရဖို့အတွက်ကျွန်မ ready made လာတဲ့ဒီကျက်သွန်ကျော်ပေါ့နော်ဒါထိုင်းရနေလဲလာတယ်ဗီယက်နမ်ကနေလဲလာတယ်ကျက်သွန်ကျော်ဘူးတွေကကျက်သွန်ကိုနည်းနည်းထပ်ပြီးတော့ရောမယ်နော်ဒါပို့ပြီးတော့လဲလှသွားတယ်ကျွတ်တဲ့အရာတာကိုလဲကြမယ်ဒီကောင်ကိုကြော်ပြီးပြီဆိုလို့ရှိရင်ကိုကအေးအောင်ပေါ့နော်ပကံထဲမှာအေးခတ်ထားဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်ဒီကျွတ်ကသူကဒီဘလက်ချောင်းကျော်ကသူ့ရဲ့အကျွတ်ကညင်ညီလေးနဲ့ပေါ့နော်ဟိုစားတူလည်းမသွားဘူးရွလေးလည်းဖြစ်နေမယ်အရန်ကြီးလေထဲမှာလွှင့်နေတဲ့ကြော်တဲ့အကျွတ်ကြော်မျိုးကြီးလည်းဖြစ်မနေဘူးเนาะတချို့ကကြော်လဲဆိုလို့ရှိရင်အရန်ကြီးကျွတ်သွားတဲ့ခါမှာသူ့ရဲ့ငကိုရတာပျောက်သွားပြီးတော့ကျွတ်နေတာပဲရှိတော့တယ်เนาะအဲ့လိုမျိုးမဟုတ်ဘူးအခုကသူအရသာအချိုးအဆက်အားလုံးညှိမျှတဲ့ဘာသာချောင်းကျော်ဖြစ်အောင်လို့ဒီလိုစိတ်ရှိရှိနဲ့မီဒီယာဟိလောက်နဲ့ပုံမှန်လေးကြော်သွားပေးမယ်ပြီးရင်အေးခံထားပြီးတော့မှကိုသိမ့်ကျင်တဲ့ဘူးနဲ့ပြင်မယ်ပေါ့နော်ဒါကထမင်းစားတဲ့အခါမှာထမင်းစားလို့လေအရမ်းမိန်လိုမျိုးအလှပွဲတွေပါဒီအတွက်ပေါ့နော်ဆိုလို့ရှိရင်လည်း side dish နေနဲ့ထည့်ရရင်အရင်အဆင်ပြေတယ်ဘာသာချောင်းကျော်နေပါနော်ခက်ခဲမှုတွေမရှိပါဘူးเนาะအရန်လဲလွယ်ကူတယ်အရာသားလည်းရှိမယ်ကိုဒီလိုမျိုးကြော်ဖို့အတွက်နိုင်ငံသားရောက်နေတဲ့လူတွေအတွက်တော့မှာပေါ့เนาะဒီထဲမှာထည့်ဖို့ပစ္စည်းလေးတွေရှာဖွေရတာလွယ်ပါတယ်အရင်ခက်ခဲလည်းမဟုတ်ဘူးသမင်းစားတဲ့အခါမှာလည်းစားမိစီတဲ့အလွယ်ကူဆုံးဟင်းတစ်ခွက်ဖြစ်ပါတယ်เนาะလူတိုင်းကဘာလို့ချောင်းပြောဆိုရင်အရန်ကြိုက်ကြတယ်ဒါဆိုတော့ဘေးဟာနဲ့မဆိုတွဲဖက်စားရင်လည်းအရန်အဆင်ပြေတဲ့အတွက်ကြောင့်ကိုယ့်ကိုကြော်စားတဲ့အခါမှာဘယ်တော့မှလည်းကုန်ကြစီမရှိဘူးလွယ်လွယ်ကူကူနေနေဆန်ဆန်လည်းကြော်စားလို့ရပါတယ်เนาะဒါကြောင့်မို့လို့ကျွန်မရဲ့ကိုယ်ပိုင် website ကလေး chasu.com ကိုဝင်ရောက်ကြည့်ရှုပြီးတော့အားပေးကြပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မအပတ်စဉ်ပတ်တိုင်းချက်ပြသွားမှာကိုကြည့်ရှုပြီးတော့အားပေးပါအောင်နော် like and share လုပ်ပေးထားဖို့လည်းမမေ့ပါနဲ့အောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်